حبيبي لا تعيني بقى حبيبي لا تعيني بقى ဟာဒီနေ့ဘာနဲ့ဘမမရှာလို့မရတော့ဘူးဒါဖျားပန်းလည်းကတ်လို့ရတယ်ပြီးတော့ပန်းလေးလည်းလာတယ်အဲ့ကြောင့်ဝေလာတာနောက်လိုက်အဲ့တန်းဒါယူဒါယူဒါယူဘယ်ပန်းဖို့ကြိုက်လဲရဲရင်မှုနော်ရဲရင်မှုဖြူစင်မှုမနော်ဖြူစင်မှုရဲရဲတောက်ရဲရဲတောက်ဖြူရောင်လေးဖြူရောင်လေးနှလုံးသားလေးဖြူရောင်လေးပတ်ကင်ပတ်ကင်လက်စိတ်အောင်ထုတ်ထားသေးတယ်နှီးလေးအောင်စီးထားသေးရဲ့Happy birthday. Happy birthday. Ah. Baba bida. Baba bida. No. Ha ni lo thai yai ji pu bi chit mi bo. Okay. Di kong ba phyet na. I chang na. Mm, chin na. Ma ti ba u, ma ti u. Nga a sa chai dai so ga de mo diang sa ba no.နော်ပါစားပါတိုက်တာပါတင်မော်ဒီတောင်းမစားပါဘာလဲတင်မော်ဒီတောင်းမဲဘောဒါသူငါအဆက်ရင်ကြိုက်တာအာကြိုက်တော့ကြိုက်တော့ဆက်နှစ်ဆ3ဆ3ဆငါခိတ်ဆုံးမဲအာခိတ်ဆုံးမဲငါလဲခေါစားမယ်အေးညီလေးညီလေးညီမအဆက်စားနိုင်မှာဖြစ်မှာနော်ကဲစားမယ်โอเคโอเคဖွဲပြီပါဖွဲပြီပေါင်းလာဝမ်အတွင်သူအိမ်သူစောက်လို့ရပြီညနိုအစကြိုက်ကြမှာကြိုက်တာဗောစားနေတာဗောစားလीစားတော့စားတော့ဗောဒီကောင်တူတောင်းဆုံးကနှစ်တောက်ต้องน้องวะก้างก้องอ่ะวะชินเน่เอซี่บะเนี่ยงาร้อง2หยกไจ่เลยสว่าเนี่ยติอ่ะฮะงาร้อง2หยกแท้ตะหยกก็ยวยไล่ดอกเลยงาร้อง2หยกแท้อ่ะตะหยกๆเนี่ยอภิไปไล่ดอกเอาไปเลยมันแหละงาร้องตุ่ยนี่จ้ะเนี่ยมา9นายซะมั้ยอติเนาะตะสักกันน่ะเนาะจ้ะตะสักกันน่ะเราไม่จ๋าเนี่ยจู่ย่องนี่สิอ่ะกูไหนโทกวดติเว้ยเนาะโหซ้อล่ะมั้ยสวยกองมะลาดิบะอ
那我们听吧。飘大呗，你讲发小，对啦，过来这个吃的，啊，我吃了。嗯，吃。Yes， 哎，就第六，那上完就来。上完了。买个 floor 嘞。哪个？这里啊。现在来养啥的？五十的来养啥的？哎呦，好像玩笑笑，买不落到，啪！没，你得看得慢点吧。然后，吃点嘛啦。